ကိုယ့်ရဲ့လုပ်ငန်းမှာရောင်းအားတွေတက်လာခြင်းရင် marketing တစ်ခုတည်းကိုအာရုံစိုက်နေလို့မရပါဘူး။နောက်တစ်ခုရှိတာကရောင်းအားတက်တိုင်းလည်းမြတ်တာမဟုတ်ပါဘူး။တချို့ရှိတယ်ရောင်းရှုံးဆိုလို့လည်းအများကြီးရှိပါတယ်။အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ကျွန်တော်ဒီနေ့ပြောပြချင်တဲ့အကြောင်းအရာတစ်ခုရှိပါတယ်။အဲ့ဒါကတော့ကျွန်တော်တို့လုပ်ငန်းမှာရောင်းအားလည်းတက်လာမယ်အမြတ်လည်းတက်လာဖို့အတွက်အာရုံစိုက်ရမယ့် area ၅ခုအကြောင်းကိုကျွန်တော်ပြောပြမယ်။ Okay ပထမနံပါတ်1ကကျွန်တော်တို့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးအာရုံစိုက်ရမယ့်အပိုင်းပေါ့နော်အဲ့ဒါကဘာလဲဆိုကျွန်တော်တို့ခေါ်တာကစုံစမ်းမေးမြန်းမှုတွေများလာအောင်ဘယ်လိုလုပ်မလဲစုံစမ်းမေးမြန်းမှုတွေများလာအောင်ဘယ်လိုလုပ်မလဲဆိုကျွန်တော်တို့ဒါဒီနံပါတ်1အာရုံစိုက်ရမယ့်အပိုင်းမှာအဓိကပြောဆို marketing လို့ပြောလို့ရတယ်ပေါ့နော်စုံစမ်းမေးမြန်းမှုတွေများလာအောင်လုပ်ဖို့လိုပါတယ်ဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့ဝယ်ယူသည့်ဥယျာဉ်များလာအောင်လည်းလုပ်ဖို့လိုပါတယ်ဘာကြောင့်လဲတခါကျရင်စုံစမ်းမေးမြန်းမှုပဲများတယ်ဝယ်ယူတဲ့ဥယျာဉ်မရှိဆိုလည်းအလကားပဲပေါ့နော်ဝယ်ယူသည့်ဥယျာဉ်တွေလည်းများလာအောင်လုပ်ဖို့လိုပါတယ်ခုမှဥပမာဆိုကြပါစို့ဒါတွေကျွန်တော်တို့ဝယ်ယူသည့်ဥယျာဉ်ဆိုလို့ရှိရင်ဥပမာခုမှ10ရောက်လာမင်းဘယ်နှစ်ယောက်လောက်ဝယ်သွားလဲအဲ့ဒါကိုတိုးလာအောင်ကိုယ့်ဘက်ကနေဘာတွေလုပ်မလဲဆိုတော့လည်းပြင်ဆင်ထားဖို့လိုပါတယ်တတိယတစ်ချက်ကကျွန်တော်တို့ဟောပါတော့ဝယ်ယူသည့်အကြိမ်ကြီးပေါ့ customer တယောက်ကလာပြီးရင်ထပ်ခါပြန်လာလားတစ်လောက်ပဲနဲ့ကျွန်တော်ပြန်လာလဲအဲ့ဒီပေါ်မူတည်ရပေါ့ဥပမာဆိုအဲ့ဒါကတော့ကိုလုံနေတဲ့ကိုရောင်းနေတဲ့စီးပွားရေးနဲ့ဆိုင်ပါတယ်ဥပမာကားလိုမျိုးရောင်းနေဆိုလို့ရှိရင်တော့တစ်ခါဝယ်ပြီးအကြာကြီးနေမှပြန်လာမယ်သွားလိုက်စီးလို့ခေါင်းလျှော်ရလို့ဆိုလို့ဘာလုပ်မလဲ2လ3လနေတစ်ခေါက်ပြန်လာမယ်ပေါ့နော်ဒါမှမဟုတ်စားတောက်ကုန်ဆိုလို့ရှိရင်တော့နေ့စဉ်ဒါမှမဟုတ်အပတ်စဉ်ပြန်လာမျိုးရှိလိမ့်မယ်ဒါတွေလည်းအာယုံစိုက်ဖို့လိုပါတယ်နောက်ပြီးတစ်ခါဝယ်သည့်ငွေပမာဏတစ်ကြိမ်ဝယ်ရင်ကိုယ့်စီမှာဘယ်လောက်ဖိုးဝယ်လဲဆိုတာကိုလည်းကျွန်တော်တို့အာယုံစိုက်ဖို့လိုတယ်အဲ့ဒါတွေကိုလည်းတိုးလာအောင်လုပ်ဖို့လိုပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ customer တယောက်ချင်းစီရဲ့ဝယ်ယူတဲ့နှုန်းနည်းနည်းစီတိုးလာတယ်တကယ်တမ်းကျွန်တော်တို့လာချုပ်လိုက်ရင်ကျွန်တော်တို့အတွက် impact အများကြီးရှိပါတယ်။ Okay နောက်ဆုံးကျွန်တော်နံပါတ်5တစ်ချက်ကျန်တာတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ profit margin ပေါ့အမြတ်ရာခိုင်နှုန်းဘယ်လောက်ရှိလဲပေါ့နော်။အမြတ်ရာခိုင်နှုန်းဘယ်လောက်ရှိလဲအမြတ်ရာခိုင်နှုန်းလည်းကျွန်တော်တို့ဘယ်လိုပိုရအောင်လုပ်မလဲအမြတ်ရာခိုင်နှုန်းပိုရဖို့တော့ကဈေးတင်ဖို့ပြောတာမဟုတ်ဘူးเนาะဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကိုဝယ်နေတဲ့ကုန်ကျန်းတွေဘယ်လို short ချရမလဲဒါမှမဟုတ်အများနဲ့ဝယ်လို့ရှိရင်ကျွန်တော်တို့ပို့ပြီးတော့ဈေးသက်သာမျိုးရှိမလဲကိုယ့်ရဲ့ဒီ supplier တွေနဲ့ဘယ်လိုချိတ်ဆက်ပြီးလုပ်မလဲဆိုတဲ့အပိုင်းတွေသွားဖို့လိုပဲပေါ့เนาะအဲ့တော့ကျွန်တော်ပြန်ပြောပြပါမယ်ကိုယ့်လုပ်ငန်းမှာရောင်းအားလဲတက်အမြတ်လဲများခြင်းလို့ရှိရင်အာယုံဆိုင်ရမယ့် area 5ခုပါနံပါတ်1ကတော့ဗာလဲစုံစမ်းမေးမြန်းမှုတွေများလာအောင်လုပ်ပါနံပါတ်2ကဝယ်ယူတဲ့လူအရေးအတွက်များလာအောင်လုပ်ပါနံပါတ်3ကဝယ်ယူသည့်အကြိမ်ကြီးများလာအောင်လုပ်ပါနံပါတ်4ကတော့တစ်ခါဝယ်တဲ့ငွေပမာဏများလာအောင်လုပ်ပါနံပါတ်5ကတော့အမြတ်ရာခိုင်နှုန်းများလာအောင်လုပ်ပါအဲ့5ခုကိုတေချာအာယုံစိုက်မယ်ဆိုလို့ရှိရင်ကိုယ့်လုပ်ငန်းရောင်းအား detect တွေအများကြီးတက်လာပါလိမ့်မယ်ကဲ၍ကိုယ့်လုပ်ငန်းနဲ့ပတ်သက်ပြီးတော့ရောင်းအားတွေတက်ချင်တယ်ဆိုလို့ရှိရင်ခုန5ခုအကြောင်းကိုအသေးစိတ်သင်တဲ့သင်တန်းလေးတစ်ခုရှိပါတယ်ကျွန်တော်အဲ့သင်တန်းလေးယူရတော့ကျွန်တော်တို့ shape it right လို့ခေါ်တဲ့သင်တန်းလေးဖြစ်ပါတယ်ကိုယ့်လုပ်ငန်းကိုပုံစံအမှန်ပြောင်းလဲလိုက်ပါဆိုတဲ့သင်တန်းလေးမှာဒီအကြောင်းဒီ topic တစ်ခုအနေနဲ့ပါပါတယ်ကိုယ့်လုပ်ငန်းချက်ချင်းရောင်းအားတက်ဖို့အတွက်ဒီဟာတွေကိုကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုအသေးစိတ်ရှင်းပြပေးပါတယ်အကယ်၍သင်တန်းတက်ဖို့စိတ်ဝင်စားဆိုရင်ကျွန်တော် comment မှာ SIR လို့ရေးခဲ့ပေးပါအားလုံးသင်တန်းမှာပြန်တွေ့ပါမယ်